ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရောရွှေနှိပ်စီရရဲ့တန်တမာဖြစ်တဲ့ဟောလိဝုဒ်နာမည်ကြီးရုပ်ရှင်မင်းသမီးအင်ဂျလီနာဂျိုလီဟာကချင်ပြည်နယ်လူမှုအဖွဲ့အစည်းတွေနဲ့တွေ့ဆုံစဉ်မှာဆီယမနဲ့ဦးတက်ခန့်ရတဲ့ကိစ္စနဲ့မြို့သမီးများလိန်ချက်ဖက်ခံရတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့သိရပါတယ်။ဂျိုလီဟာကချင်ပြည်နယ်မြေကြီးနာမျိုးကို
Konyan, Kitchen Mutumia Ninjai Konyan, Trajana Mutumi Pue, YWCA Korean, Mutumia Lungetin, KBC Nichin, a thin Doru Bawin Gabby, Sunikerlu, Diaware, Trajana Mutumi Pue Mat Donambuga, a Mutumi Lane Jampa Kayare, Pisin Dongu Dim Jabi, Ari Atega, Siamania Lane Jampa Kayabi, at the Kayare Jango, Mima Suyagule, Dim Jabi Balo, Sunigabi, Juliga. ဒီကိစ္စနဲ့ပတ်သက်ပြီးသူ့လုံနိုင်တဲ့အခန်းကဏ္ဍကနေတက်နိုင်တဲ့လောက်ဆောင်ရွက်ပေးမယ်လို့ပြန်ပြောခဲ့တယ်လို့ပြောပါရယ်။ဒါပြင်ပြည်ပကပြစ်တဲ့နေရာမှာအမျိုးသမီးတွေရဲ့လုံခြုံရေးဟာအရန်စိုးရင်ရပြီးအမျိုးသမီးတွေလည်းအကြမ်းဖက်မှုကငြင်းရန်လို့ဖြစ်နေတာကိုတွေးရှိရတယ်လို့လည်း UNHCR တာဝန်ပြည့်တဲ့အင်ဂျယ်နီယာဂျူလီဟာဇူလိုင်လ 30 ရက်နေ့ခီးစဉ်တွင်ပြည်နယ်ဝင်ကြီးချုပ်နဲ့တွေ့ဆုံခဲ့ပြီးတဲ့နောက်မြကြီးနားမြို့ဂျာမိုင်းကောင်ဒုက္ခဒေသခံပါလနနယ်မြေတွင်ရှိ KBC ဒုက္ခဒေသခံတို့ကိုလည်းသွားရောက်ခဲ့ပါတယ်။ဇူလိုင်လ 30ရက်နေ့မှာတော့မြကြီးနားအခြေဆိုင်နှိမ့်ဖောင်ဒေးရှင်းနဲ့တွေ့ဆုံပြီးတဲ့နောက်မနက်9နာရီမှာမြကြီးနားမြို့ကပြန်လည်ထွက်ခွ